မြဆိုင်ဝိုင်းကဘာပေါ်မှာရှိတဲ့လူမျိုးအသီးသီးမှာကိုပိုင်ဂီတရှိတယ်။ဂီတပညာမှာဆိုကရည်တီဆိုပြီးလေးမျိုးလေးရဲ့ပါဝင်ပါတယ်။ဂီတဟာကဘာလူမျိုးအသီးသီးနဲ့ဆက်တွေ့ရမှာမိတ္တပလမန်တိုင်းအဖြစ်အလွန်အရေးပါတယ်။လူမျိုးတစ်မျိုးရဲ့ဂီတကိုလေ့လာကြည့်ရင်အဲ့ဒီလူမျိုးရဲ့ရှင်ကျိမှုအဆင့်အတန်းကိုခံမှန်းနိုင်တယ်။မြမဂီတာဟာအခြေအမြင့်နဲ့စနစ်တကျတိုးတက်လာတဲ့ပညာဖြစ်တဲ့အဆိုအကအရေးတို့ကိုစီးစနစ်ကျနာစွာလေ့လာသင်ကြားရသလိုအသီးပညာကိုလည်းအခြေခံကစပြီးစနစ်တကျသင်ယူမှတက်မြောင်နိုင်တယ်။မြမတို့ရဲ့ပင်ကိုအသီးဒူရီယာဟာဆိုင်းဖြစ်တဲ့ဆိုင်းဒူရီယာဟာမြမတို့အဖို့ဂုံယူဖဲရာကိုပိုင်ဒူရီယာဖြစ်တဲ့ဆိုင်ဝိုင်းကိုအခမ်းအနားတို့မှာတုံးနေလမ်းလျှောက်ရင်းတီးမုံနိုင်နေဒိုးဘတ်ဝိုင်းနဲ့အိုးစီဝိုင်းတို့ဟာမြမဆိုင်ဝိုင်းကြီးရဲ့အခက်လက်တွေပဲဖြစ်ပါတယ်ဆိုင်ဝိုင်းလို့ခေါ်ခြင်းအကြောင်းဟာပန်းပြားကြီးရှိခုကိုဝိုင်းပြီးပက်လုံးတွေပါရှိတယ်တိုးနဲ့ချီနှောင်းကဆိုင်းထားရတဲ့အတွက်ကြောင့်ဖြစ်တယ်နောက်အခါဆိုင်ဝိုင်းကိုပက်ဝိုင်းလို့လည်းခေါ်တယ်ပက်ဝိုင်းရဲ့အဓိပ္ပာယ်ဟာပက်လုံးတွေကိုဝိုင်းဖွဲ့ထားခြင်းပဲဖြစ်ပါတယ်ပဝိုင်းနဲ့ဆိုင်ဝိုင်းတို့ဟာသဘောချင်းတူညီပေမဲ့လည်းယခုအခါဆိုင်ဝိုင်းလို့ဆိုလိုက်ရင်ပဝိုင်းကြီးအပါအဝင်တူနဲ့အတူတွဲဖက်တီးမုတ်ရတဲ့သူရိယာတွေပါဝင်တဲ့အတီးအမုတ်အဖွဲတစ်ခုလုံးကိုဆိုလိုကြောင်းနားလည်ကြပါရယ်မြမသူရိယာတွေအနက်ဆိုင်ဝိုင်းကိုတိုင်းတစ်ပါးတို့အထူးစိတ်ဝင်စားကနှစ်သက်ချီကျူးကြပါရယ်မြမတိုင်းသားတို့ဟာမွေးဖွားတဲ့အချိန်ကစပြီးကွယ်လွန်တဲ့အချိန်တိုင်းအောင်ตาเยนาเยအဆရှိတဲ့လူမှုရေးကိစ္စအဝဝမှာစိုင်းမပါရင်ပွဲမဖြစ်လို့ဆိုရလောက်အောင်ပဲစိုင်းကိုနှစ်သက်စွာအသုံးပြုကြပါတယ်တီမုံနီးတို့ဟာตาเยนาเยအကြောင်းကိစ္စကိုလိုက်ပြီးအမျိုးမျိုးရှိပြန်တယ်စိုင်းဝိုင်းအဖွဲတစ်ဖွဲမှာတီမုံသူ9ယောက်မှာ10ယောက်ကျော်အထိပါဝင်နေသူတို့ဟာစိုင်းဆရာကျေးတီပတ်မတီနေဆရာလက်ထောက်စီတီဝါတီတို့ဖြစ်ပါတယ်ဆိုင်ဝိုင်းကြီးတွေမှာထိုးခုနှစ်ဦးအပြင်နှဲငယ်နှစ်လက်မောင်းနေဝါတီများကိုလည်းတိုးချဲ့ထဲ့သွင်းထားပါတယ်ဆိုင်ဝိုင်းစီစဉ်ထားပုံဟာရှေ့တန်းမှာဆိုင်းစရာကျေးတီနဲ့ပတ်မတီတို့ထိုင်ကြရတယ်နောက်တန်းမှာကြံအဖွဲသားများထိုင်ကြရတယ်တီဝိုင်းသားများအပြင်နောက်ထများလည်း2ယောက်မှ3ယောက်အထိပါဝင်တယ်နောက်ထရီအနက်အဆူကောင်းတယောက်အပြောကောင်းတယောက်အတော်ကောင်းတယောက်ပါတက်မြဲဖြစ်တဲ့ရှေးအခါကပတ်ဝိုင်းအတွင်ရှိဆိုင်းစရာဟာပရိသတ်အားစကားပြောဆိုခြင်းမရှိပါဘူး။နောက်အခါမှဆိုင်းစရာကပရိသတ်ကိုအဆူအပြောနဲ့ဖြော်ဖြေခြင်းတွေရှိလာပါတယ်။ဆိုင်းဝိုင်းဖွဲ့စည်းထားပုံဟာမန်စီရွှေချထားတဲ့ပန်းပြားကြီးရှိခုကိုဆက်ဆက်ဝိုင်းဖွဲ့ကဘုံများကိုချိတ်ဆွဲထားတယ်ပန်းပြားကြီးတစ်ခုမှာအကျဲနှစ်ပေခန့်ရှိတယ်။ပန်းပြားကြီးရှိခုအနက်တစ်ခုမှာဆိုင်းစရာဝင်ရန်ထွက်ရန်အပေါက်တစ်ပေါက်ရှိပါတယ်။ဒီအပေါက်ကိုမင်းပေါက်လို့ခေါ်တယ်။ဆိုင်းဝိုင်းရဲ့အဝန်ဟာ၁၀တောင်းထွားရှိပြီးပေဖွဲ့ရင်၁၅ပေနဲ့၁၀လက်မခွဲရှိပါတယ်။ဆိုင်းဝိုင်းရဲ့အမြင်ဟာ၆တောင်းအပါအဝင်၂ပေ၈လက်မခန့်ရှိတဲ့ပလုံတွေကိုဆွဲချိတ်ရမှာပလုံနဲ့ပန်းပြားတို့မထီကက်ရလေအောင်ပန်းပြအတွင်းမှာကျိန်နဲ့တန်နဲ့ရိုက်ပြီးခံထားပါတယ်။သူကိုပက်ခံလို့လဲခေါ်တယ်၊ပက်ခေါအုပ်လို့လဲခေါ်ပါတယ်။ပက်ဝိုင်းရဲ့ပန်းပြထိတ်တွေမှာဖန်ပတိုင်းခေါ်ဖန်အိုးရောင်စုံတွေကိုတက်ဆင်လေးရှိပါတယ်။မြမသူရိယာများဟာပင်လယ်ရခြားတိုင်းတစ်ပါးကိုလွန်ခဲ့တဲ့နှစ်ပေါင်း60လောက်ကစပြီးရောက်ပေါက်ခဲ့တဲ့1282ခုနှစ်ကအိန္ဒြိယပြည်ယတနာဂီရီကိုနေမျိုးကျော်စွာခံပွဲရရွာသားကြီးဆရာဖေရဲ့သားစိန်ပေတာဥမောင်ကလေးဟာ၎င်း1285ခုနှစ်ကအင်္ဂလန်ပြည်ဝင်ဗလီအခမ်းအနားသို့ဆရာညိုရဲ့အဖွဲ့ဟာ၎င်းအိန္ဒြိယပြည်နယူးဒေလီမြို့မှာကျင်းပတဲ့ပြည်ထောင်စုမြန်မာနိုင်ငံလွတ်လပ်ရေးအခမ်းအနားကိုဝနကျော်ထင်ဦးဖိုးစိန်ရဲ့အဖွဲ့ဟာ၎င်းရိုးရီးယားနဲ့ဆိုဗီယက်နိုင်ငံများကိုအလင်္ကာကျော်စွာဥဟန်ပဥစိန်ကလာစားတဲ့မြမသူရိယာအဖွဲ့ဟာ၎င်းသွားရောက်တီးမုတ်ခဲ့ကြပါတယ်မြမတိုင်းသားတို့ရဲ့သူရိယာဂီတာရှေးမှုတွေဟာနီးစနစ်ကျနာတဲ့အခြေခံနဲ့ပြည့်စုံတဲ့မှုတွေဖြစ်ပြီးမပြောင်မပြတ်တည်မြဲနိုင်ခဲ့ခြင်းဖြစ်ပါတယ်ခက်စစ်အဖွင့်စစ်
Maitabala, Maiswe Kimbomya, Bountin Sasamu, Nip Mandai, Alebaho, Achetacha, Tong, Shinji Mu, Asinla Apte, Tainting, Dishilato, Dele Tongan, Lee, Sinewine, Balomyago, Jisang Eli, Chiswe Tato, Duria Damu, Nga, Duria, Si, Sa, Mang, Ne, Sadi, Dimo Jato, Jisi, Chow, Dobe, Ledrin, Lue, Diato, Pondo, Ozi, Pacondrin, Dine Lue, Diato, Pondo, Shit, Nauta, Sinewan Inau Mataga, Yosu, Sinesin, Yellow, Toyadu, Go, Gita, The Chin.